မင်္ဂလာပါရှင်ဒီကနေ့ပပချန်နယ်ကိုရိုင်းဆိုင်မဲ့အစီအစဉ်မှာဟောဒီဆက်လက်ရွက်လေးကိုအခုလိုစကားချင်းလေးထဲမှာထည့်ဆိုင်တဲ့နည်းလေးပြောပြပေးမယ်နော်ပပရဲ့စိတ်နည်းလေးကတော့ဖော်တုံးလေးကိုတလက်မပတ်လဲဖျက်လိုက်ပါတယ်ပြီးတော့ဖော်တုံးလေးကိုအထက်အောင်ပေါက်အောင်အပေါက်ကလေးဖောက်ပြီးမျိုးစေ့လေးတွေကိုထဲထဲမှာထည့်ပြီးပြိုးထားလိုက်ပါတယ်ရက်သိမ့်မကြခင်မှာပဲအခုလိုမျိုးဆလတ်ရွက်ပြိုးပင်ငယ်လေးတွေရလာပါတယ်ဆလတ်ပင်လေးကရေအစိုးကိုကြိုက်ပေမဲ့ရေဝတ်တာကိုမကြိုက်လို့အခုလိုမျိုးဖော်တုံးလေးခံပြီးတော့မှစိုက်ကြည့်လိုက်တာပါဇလုံခွက်ရဲ့အောက်ခြေလေးထဲမှာရေထည့်ထားရတာကတော့ပြိုးပင်ငယ်လေးကအရန်ကိုငယ်တာမို့လို့သူ့ကိုရေလောင်းရခက်တယ်လေအဲ့ဒါကြောင့်မလို့အသုံးမပြုတော့တဲ့ plastic ဇလုံခွက်တွေထဲမှာရေလေးထည့်ပြီးအခုလိုပြိုးထားတာပါအရန်ကိုအဆင်ပြေပါတယ်နော်ပြိုးပင်လေးတွေအရွက်ကလည်းကြီးလာတဲ့အချိန်မှာပပကအခုလိုစကားချင်းလေးထဲမှာရွှေ့ပြီးစိုက်လိုက်ပါတယ်။ဆလတ်ပင်တွေကရေမဝတ်တဲ့သဲနှုံးမြေနဲ့စိုက်လို့ရှိရင်ပူပြီးတော့အထွက်တိုးပါတယ်လို့သိရပါတယ်။ဒါပေမဲ့လည်းပပအိမ်မှာရှိထားတဲ့မြေကြီးနဲ့ပဲပပကလည်းပထမဆုံးအချိန်စိုက်ကြည့်ပါတယ်။ရည်ကိုလည်းမနဲ့တစ်ချိန်ညတစ်ချိန်အခုလိုမျိုးလောင်းပေးပါတယ်အပင်လေးတွေကိုရည်ထိလို့ရှိရင်အပင်တည်သွားမှဆိုလို့အခုလိုမျိုးခတ်ဝေးဝေးလေးနဲ့ရည်ကလေးကိုစိုးအောင်လောင်းပေးလိုက်ပါတယ်ဆလတ်ပင်လေးတွေကိုအခုလိုမျိုးဒီပင်တအိုးထည့်ပြီးတော့မှချိတ်ဆွဲစိုက်ပြိုးထားပါတယ်ပလတ်စတစ်လေးတွေဖုံးထားရတာကတော့ပပရဲ့အိမ်ပတ်ဝန်းကျင်မှာငှက်ကလေးတွေအများများလို့ပါသူတို့လေးတွေလာပြီးတော့မှကိုက်ဖြတ်မှဆိုလို့ဖုံးထားပေးလိုက်တာပါဆလတ်ပင်ကအေးတဲ့ရည်တူသူ့ကိုကြိုက်တယ်အဲ့ဒါကြောင့်မလို့ပပကလည်းအခုလိုအေးတဲ့ရည်တူမှာစပြီးတော့မှပြိုးကြည့်လိုက်ပါတယ်အခုပပစိုက်ထားတဲ့ဆလတ်ပင်လေးကတော့ရွက်ပြန့်ဆလတ်မျိုးဖြစ်ပါတယ်ဆလတ်ရွက်မှာအစိမ်းရောင်နဲ့အညိုရောင်ဆိုပြီးတော့မှ2မျိုးရှိပါတယ်နော်မျိုးစိလေးတွေကိုလိုချင်ရင်တော့ဈေးထဲကမျိုးစိအယောင်ဆိုင်မှာဝယ်ယူရရှိနိုင်ပါတယ်နော်ဆလတ်ရွက်ကိုအားလုံးကစားဖူးကြမှာပါနော်ဆလတ်ရွက်ရဲ့ကောင်းကျိုးလေးတွေကိုပပလေးလာဖတ်ထားမိသည်မြလေးတွေဝေမျှပေးချင်ပါတယ်ဆလတ်ရွက်မှာကျန်းမာရေးအတွက်အထောက်အကူပြုတဲ့ဗီတာမင် A ဗီတာမင် C ဗီတာမင် K စတဲ့အာဟာရဓာတ်တွေများစွာပါဝင်ပါတယ်ဆလတ်ရွက်ကမျက်စိအာရုံကိုကြည်လင်စေတယ်နှလုံးကျန်းမာရေးကိုအထောက်အကူဖြစ်စေတယ်စီးချိုမဖြစ်အောင်လည်းကာကွယ်ပေးနိုင်ပါတယ်တဲ့ခန္ဓာကိုယ်အတွင်းကအဆိပ်တောက်တွေကိုလည်းဖယ်ရှားပေးတယ်ကိုယ်အလေးချိန်ကိုကျစေတယ်အုန်းနောက်ကိုကျန်းမာစေတယ်အရိုးတွေကိုလည်းကြံ့ခိုင်တန်ဆွမ်းစေတယ်ကိုယ်ခန္ဓာအားကောင်းစေတယ်ပြီးတော့ဆလတ်ရွက်မှာအမြင်တတ်တွေများစွာပါဝင်လို့အစာချေစနစ်ကိုကောင်းမွန်စေပြီးခန္ဓာကိုယ်ရဲ့မလိုအပ်တဲ့အဆီတွေကိုလျှော့ချစေတယ်။နောက်ပြီးတော့ဝိတ်မတက်အောင်ထိန်းပေးတဲ့အတွက်ဝိတ်လျှော့ချင်သူတွေကဆလတ်ရွက်ကိုတုပ်စားပေးတင်ပါတယ်။ပြီးတော့တခြားအစာစာတွေနဲ့လည်းတွဲဖက်စားပါလို့တိုက်တွန်းပါတယ်နော်။ကျန်းမာရေးအတွက်ကောင်းကျိုးတွေအများကြီးရှိတဲ့ဆလတ်ပင်လေးကိုအိမ်မှာစိုက်ထားတော့စားချင်တဲ့အချိန်မှာအခုလိုမျိုးလက်လက်ဆက်ဆက်ခူးစားလို့လွယ်တာပေါ့နော်။ပြီးတော့ပပစိုက်ထားတဲ့ဆလတ်ပင်လေးမှာပိုးသက်ဆေးရည်မသုံးထားလို့အခုပဲခူးအခုပဲချက်ချင်းယူစားလို့ရပါတယ်နော်ပပစိုက်ထားတဲ့ဆလတ်ပင်လေးတွေကိုမနေ့တစ်ကြိမ်ညတစ်ကြိမ်အခုလိုမျိုးရေဖြန့်ပေးပါတယ်ပြီးတော့အပင်အတွက်လိုအပ်မဲ့အာဟာရအားဆေးရည်ကိုကိုယ်တိုင်လှုပ်ထားပြီးတော့တစ်ပတ်မှတစ်ကြိမ်အခုလိုမျိုးဖြန့်ပေးပါတယ်အားစေးရေလုတ်တဲ့နီးလေးကိုလည်းနောက်ထပ်ခလစ်မှာထပ်ပြီးတော့မှပြောပြပေးမယ်နော်ပပရဲ့ဟောဒီဗီဒီယိုခလစ်လေးကိုတဘောကြတယ်ဆိုရင် like and share လေးတွေလုတ်သွားပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်